အားလုံးပဲမင်္ဂလာပါ Studio 44ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်နာမည်တော့တန်နေဖြူပါခင်ဗျာရဲလင်းပါဆိုတော့ကျွန်တော်ဒီနေ့ဆရာတစ်ပည့်နှစ်ယောက်ပြပြပေးသွားမယ်အကြောင်းအရာတော့ Trade 2ရတယ်တော့မဟုတ်ဘူးကျွန်တော်ဒီ mic ဘလော်လေးပဲဖြစ်ပါတယ် mic stand နဲ့ဘလော်လေးပေါ့နော်ဆိုတော့ဒီ mic လေးအကြောင်းဆရာနည်းနည်းတော့ပြပြပေးပါအောင်ဒီ mic လေးကတော့ကျွန်တော်တို့ဒီ lens go wireless mic လေးဖြစ်ပါတယ်ဆိုတော့ဒီ mic လေးကိုကျွန်တော်လိုချင်ခဲ့တာတော့ကြာပြီကျွန်တော်ရဲ့ဒီ dance tutorial လေးရိုက်တဲ့အချိန်မှာအော်ကျွန်တော်ဒီကြိုးကြီးနဲ့ရိုက်နေရတာတန်လန်တို့လိုတန်လန်တို့လိုတန်လန်နဲ့ကြီးတဲ့လူတွေအတွက်လည်းအနှွားကြီးဖြစ်တယ်ကျွန်တော်ကြိုးကြီးကိုအဲ့လိုရှောင်ပြီးတော့ကောက်ကွက်တွေကိုပြရတဲ့အချိန်မှာလည်းကျွန်တော်တော်တော်လေးတိုင်ပတ်ခဲ့ရတဲ့အခြေအနေတွေကိုကျွန်တော်အခုလွန်သွားခဲ့ပြီလွန်သွားပြီဆိုတော့ဒီကောင်လေးနဲ့ကျွန်တော်လုံးဝအဲ့လိုမျိုးချင်းချင်းလင်းလင်းကြီးတဲ့လူတွေအတွက်မြင်တာထင်တာရှိအောင်ကျွန်တော် sharing လုပ်ပေးနိုင်တော့မှာဖြစ်ပါတယ်ဆိုတော့ဝမ်းသာတရားတင်ကောင်းပါယေဆိုတော့ကျွန်တော်ဆရာတပည့်နေရာဟုတ်နောက်ဆုံးတော့ကျွန်တော်ဒီမိုက်ကျွန်တော်လက်ထဲရောက်လာပြီဆိုတော့ဆရာတပည့်နေရာတက်ရှော့မက်ဆေ့ချ်ရောက်ပါမယ်အဲ့လေးရောတိခံပေးကြပါဆိုတော့ကျွန်တော်ကျိုးပြီးတော့တောင်းပန်ထားတာပေါ့နော်ဆိုတော့ကျွန်တော် Studio 44နေပြီးတော့ Dead Activity အကုန်လုံးကို Studio 44 Facebook Page နေရော YouTube Channel နေရောကျွန်တော်တင်ပေးသွားမှာဖြစ်လို့ဆက်လက်ဆောင်ဖို့ချူပေးကြပါအောင်ဟုတ်တယ်လေဟုတ်တယ်လေဆရာဘာလို့ကျွန်တော်ကိုကြောင်းကြည့်နေရတာဒီမိုက်နေရောfoundation ကိုအချိန်ကြာကြာတည်နေတဲ့လူပဲဖြစ်ဖြစ်ဒါမှမဟုတ် studio ငှားရင်းကျင်တွေပဲဖြစ်ဖြစ်ကျွန်တော်တို့ Facebook page နေရောလူကိုယ်တိုင်ရောဒါမှမဟုတ်ရင်ဖုန်းနံပါတ်နဲ့လည်းဆက်သွယ်လို့ရပါတယ်ဆိုတော့ဆရာလမ်းနံပါတ်လေးတစ်ချက်တော့ပြောပြပေးပါအောင်အဲ့နံပါတ်ကတော့ကျွန်တော်တို့ဒီ54လမ်းနဲ့30ခုပြီးတောင်းပါအဲကျွန်တော်တို့ကိုတောင်ထဲမှာကျွန်တော်တို့ studio ကဖွင့်ထားတာဖြစ်ပါတယ်ဆိုတော့ကိုတောင်ထဲကဝင်ခဲ့လိုက်ကျွန်တော်တို့ studio တွေ့ရမှာဖြစ်ပါတယ်ဟုတ်ပါတယ်ဆရာ�ဖုန်းနံပါတ်လေးရောတစ်ချက်ဆရာပြောပြပေးပါအောင်ဖုန်းနံပါတ်ကတော့ကျွန်တော် 09402589943 ကိုကျွန်တော်တို့ဆက်သွယ်စုံစမ်းပြီးတော့အသိစိတ်ကွာကြိုက်သလိုစုံစမ်းလို့ရတယ်ကွာမေးလို့ရတယ်ကွာအမေးရမှာကျွန်တော်တို့ဘက်ကမဖြေပါရီဟိုစိတ်မမူနဲ့ကျွန်တော်တို့ဘက်ကအကောင်းဆုံးကျွန်တော်တို့ပြန်ပြီးတော့ဖြေပြပါမယ်အဲ့လိုပဲဒီ Facebook Messenger ကနေပြီးတော့လည်းလမ်းပြီးတော့ကျွန်တော်တို့ဒီတင်တန်းနဲ့ပတ်သက်ပြီးစိတ်ဝင်စားတာပဲဖြစ်ဖြစ်တက်ချင်တာပဲအချင်းချင်းအဲလေ့လာထားချင်တာပဲဖြစ်ဖြစ်စုံစမ်းထားချင်တာပဲဖြစ်ဖြစ်แล้วเดี๋ยวสะตวยมีเมียนနိုင်มาเลยสรุปเจ้าของเลยเราก็ปรับๆทาขึ้นมาเลยตินเนี่ยไอ้โหเพจมาเลยแอดมินอชอเล่ชื่อเลยเนาะไอ้อชอเล่อ่ะคือพี่ไปบาเลยสรุปสะละส่งจีไปบ่าวเราวิดีโอนี้สรุปรอบวิดีโอคลิปนี้มาเจอกันใหม่ซียูบ๊ายบาย